ောင်းမမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့မောင်သူရဖြစ်ပါတယ်ကျွန်တော်ရန်ကုန်ကပဲလာရွှေ့နေတာဖြစ်ပါတယ်အရင်တော့ကတိုင်ပွဲအတွေ့အကြုံတွေလည်းရှိခဲ့ဦးပါတယ်ပြီးတော့တချင်းကလည်းခဏခဏတော့ဆိုမှုပါတယ်ကျွန်တော်အသက်က29ပါကျွန်တော်ကကိုရီးယားကုမ္ပဏီတစ်ခုမှာ HR Manager အနေနဲ့လုပ်ဆောင်နေပါတယ်အိမ်မက်ဆော်ရအောင်လာပြန်ရတဲ့အကြောင်းရင်းကတော့ကျွန်တော်သဘောကျတဲ့ပွဲစဉ်တစ်ခုလို့ပါဆရာနှစ်ယောက်ကတော့ကျွန်တော်တို့တချင်းစဆိုကြတဲ့အရန်လေးစားတဲ့ဆရာတွေပါဒါပေမဲ့နှစ်ယောက်ထဲကတယောက်ပဲယူရမယ်ဆိုရင်တော့ကျွန်တော်ဆရာမြင့်မောင်ကိုယူမှာပါအိမ်မက်ဆော်ရအောင်အားပေးနေတဲ့ပရိသတ်အားလုံးမင်္ဂလာပါကျွန်တော်မောင်သူရဖြစ်ပါတယ်ကျွန်တော်အခုအိမ်မက်ဆော်ရအောင်စတင်ပြီးတော့အရှင်ပြိုင်နေပါပြီအဲဒီတော့ကျွန်တော်တကယ်လို့များ level တွေတက်သွားခဲ့မယ်ဆိုရင်ကျွန်တော်အားပေးပါအောင်လို့ပြောချင်ပါတယ်ချင်းဆိုတာတကယ်ပဲဟိုပြိုင်ပွဲဝင်တာနဲ့မတူဘူးเนาะတေချာဆိုတယ်ဒါပေမဲ့တမ်းမှာလိုအပ်ချက်ပါဝါเนาะဟိုကအရန်သူကဘလအစီတင်းတော့ရှိပါတယ်အတန်းတော့ထုတ်တင်းတော့ထုတ်အောင်ပါเนาะပါဝါထုတ်တာနည်းနည်းအားလေးနည်းနေတယ်တမင်တောက်နောက်ဆုံးဒီရင်ခွန်လုတ်ပြီးတော့ဟိုကဖြစ်နေတာเนาะဆရာတကယ်တော့တကယ်ရင်ခွန်ပါပါဟမ်စိတ်ပါဝင်သားဘူးပေါ့เนาะစိတ်ပါဝင်သားဘူးအချင်းပေါ့ဒါပေမဲ့ဆိုတဲ့ဟာလေးရတော့တဖြည်းဖြည်းချင်းကျင့်သွားပါတော့เนาะဟာနောက်ဒီဟိုပြောပြမယ်နည်းနည်းအဆုံးသက်လေးပါလေးပေါ့ဒါနောက်ကတချင်းပုတ်ရင်ညံ့ๆလေးနားထောင်ပါညံ့ๆဆိုပါဒါညီလေးရဲ့ခဏလိုစိတ်ပါဝင်စားမှုကိုပါအသိမဲ့ပြည့်အနေနဲ့ရွေးချယ်ပါတို့တို့ဖွဲ့ရခေါ်လိုက်နော်ဟုတ်ပါတယ်နည်းနည်းတော့နားဖြစ်ပါတယ်ဆိုတာကောင်းတယ်ဒါပေမဲ့နည်းနည်းပေါ့နော်အမတို့စဉ်းစားကြလေးဖြစ်နေတော့ခြေတော်ခြေရဖြစ်ပြီးတော့မရွေးဖြစ်တာပေါ့နော်ဆိုတော့အရင်ကောင်းပါတယ်စိတ်ထဲမှာတော့ရွေးမလာရွေးမလာတော့တွေးမိနေတော့အမှန်ပဲဘာဖြစ်လဲဆိုတော့စုံနေပေမဲ့လည်းတွေးနေရပေါ့ငါ့ကိုပဲအချိန်နှိပ်မှလဲနှိပ်မှလဲဒါပေမဲ့နှိပ်လိုက်တာမမြင်ဘူးဗျနောက်မှအစိမ်းမြင်တာအဲ့ခံစားမှုတွေကဒီတစ်ချိန်မရဘူးလို့ထင်တယ်
အများကြီးတော့ကြိုးစားဖို့လိုတယ်လို့ထင်တယ်ကျွန်တော်တို့လိုမျိုးအစ်တတက်လာတဲ့ဥစ္စာကိုဝိုင်းဆရာတောင်းနဲ့ကြိုးစားမယ်ဆိုတော့အများကြီးတော့ကြိုးစားမှာပါဆရာစကားတွေလည်းအများကြီးနားထောင်ကြိုးစားမှာပါကျေးဇူးတင်ပါတယ်တို့ကအားသေးတွေပါအားပေးပါမယ်အောင်မြင်ပါစေလို့